င်တန်ကြားဖန်သားမျိုးကြည့်ရှုအပ်ပေးနေတဲ့ပြည်သက်တွေအားလုံးကိုမင်္ဂလာပါလို့ကျွန်တော်တို့ Funny Dot အစီအစဉ်ကနေနှုတ်ခွန်းဆက်ပါတယ်။ကျွန်တော်တို့ဒီအစီအစဉ်လေးကတော့လက်ရှိဘဝကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့စီးပွားရေးကြီးပွားရေးလူမှုရေးပညာရေးစတဲ့ရေးရအဖျားဖျားတွေကိုအသိပညာရှင်တွေအတတ်ပညာရှင်တွေကကျွန်တော်တို့เนาะဝေဖန်ကြဆွေးနွေးကြသုံးသပ်ကြတဲ့အခါမှာကျွန်တော်တို့အမှုပညာရှင်တွေကျွန်တော်ဟာတပညာရှင်တွေလည်းဟာတရှုထောင့်ကနေကျွန်တော်တို့သုံးသပ်ခွင့်ရအောင်ဆိုပြီးတော့ Funday Talk ကျေလို့ Director Mount တီးရစီစဉ်တင်ဆက်ခဲ့တာဖြစ်ပါတယ်။ဒီတစ်ပတ် Funday Talk အစီအစဉ်မှာကျွန်တော်ဖိတ်ခေါ်ထားတဲ့အမှုပညာရှင်တွေဦးကတော့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဟာတလူရှင်တော်များဖြစ်ကြတယ်ကိုညိုကျော်နဲ့ကိုမြတ်တာတို့လည်းဖြစ်ပါတယ်ခင်ဗျာ။ကိုတို့မင်္ဂလာပါ။မင်္ဂလာပါညီ။ဟုတ်အဲ့တော့ကျွန်တော်တို့ကတော့ဒီတစ်ပတ်ခေါင်းစဉ်လေးတခုတော့လိုပြန်ပြီပေါ့နော်။အဲ့တော့ဒီမှာလည်းအကြောင်းအရာလေးတွေကျွန်တော်ခုနပြောသလိုဟိုစီးပွားရေးအကြောင်းပဲဖြစ်ဖြစ်ပညာရေးအကြောင်းပဲဖြစ်ဖြစ်ကျန်းမာရေးအကြောင်းပဲဖြစ်ဖြစ်အကြောင်းအရာတွေအောက်ကခေါင်းစဉ်လေးတခုကိုကျွန်တော်တို့ရွေးကြတာ哦။အဲ့တော့ရွေးခဲ့ရိုးထုံးညာလည်းရှိရောကျွန်တော်ဒီနေ့ Funny Dot ပျော်ပျော်ရွှင်ရွှင်စကားဝိုင်းလေးပေါ့နော်။အဲ့ဒီစကားဝိုင်းလေးမှာကျွန်တော်လည်းခေါင်းစဉ်တခုတော့ရွေးဖို့လိုပြန်ပြီ။အဲ့တော့ကဲခေါင်းစဉ်လေးတခုစဉ်းစားပေးပါဦး။ကောင်းတဲ့တခုစဉ်းစားပြီးပါဆိုကိုတို့ကဒီခုနကပြက်ဆက်အခါပြောပြီးပြီလေဟုတ်ကဲ့ပြက်ဆက်ကပြက်ဆက်ကနေနေမှာစင်ဘောကအလွဲများပေါ့ဒီကဩစင်ဘောကအလွဲကြီးစင်ဘောကအမှန်တော့ဒါကျွန်တော်တို့ကခဲ့ပြည့်ရတာနော်ဒါဟိုအလွဲတွေအများကြီးရှိကြတာဟုတ်တယ်နော်ဆို့အလွဲတွေတော့စိတ်ညစ်ကောင်းဒါပြန်တွေးကြည့်တော့လေဟိုအခုကပြောကြရဲကောင်းတယ်ပြည့်ပြည့်ဟိုကောင်းတယ်ဆို့အလွဲတွေဆိုရင်စလွဲကလေးကလည်းပြောကြကောင်းတယ်ရည်ရည်ကောင်းတယ်ကို့အချင်းချင်းကိုရည်လိုက်ရတာဆိုတာလည်းပြောနေတော့ဘယ်တော့မှလည်းမင်းလိုများတဲ့လွဲတွေအများကြီးရှိခဲ့ပါတယ်။ဒါပေမဲ့ဘယ်လိုအလွဲလေးမျိုးကစတင်လဲ။အလွဲတွေမစခင်မှာဟုတ်ကဲ့မလွဲဘဲနဲ့တဲ့သွားတဲ့ဟာလေးရှင်းညင်။ဩဟုတ်ကဲ့။ဒါလေးသိချင်တာပေါ့နော်။အကွာလည်းပြိတ္တကိုပြောပြချင်တယ်သိစီချင်တယ်။ဥမာကွာဟိုဟာအတူရဲ့အသက်ရဲ့ဟမ်ဒေရီကဘာလဲ။ဆန်းကြီး။ဟုတ်ကဲ့။ငယ်ချင်းစီ။ငယ်ချင်းစီပြသ။ဟုတ်ကဲ့။အဲ့တော့ဒေရီဥကျော်လီဆွေပေါ့ကွာဒေရီကျော်ကသူသည်လာကိုဆန်းကြီးဖြစ်ခဲ့တယ်။ဟုတ်ကဲ့။အဲ့တော့ဒီဘက်ခေတ်လဲကြလဲကြရောကိုဆိုင်ကြီးဖြစ်ပြန်ရောဟုတ်လားဟဲ့ဦးကျော်လီဆိုရဲတာကဦးကျော်လီဆိုနေရမှာပဲအဲဦးကျော်လီဆိုနေရမှာဆိုင်ကြီးပဲဖြစ်ပြန်မှာဆိုင်ကြီးအဲ့ဒါပြောတာလေအဲ့ဒါလေဒါလည်းစင်မောကိစ္စလေးပဲဟုတ်တယ်ကျွန်တော်တာဖရဲ့ထူးခြားချက်လို့ပဲပြောမှာဆိုင်ကြီးနဲ့ကျော်လီဆိုဖြစ်ခဲ့တယ်လို့ဟုတ်ကဲ့အဲ့ဒီဆိုင်ကြီးနဲ့ပဲကျွန်တော်ညီကျော်ဖြစ်ခဲ့ပါတယ်ဩဟုတ်ကဲ့ဟုတ်ကဲ့ဖေဖေတို့ကတော့1950ခုနှစ်လောက်ကငယ်စွမ်းဆွေမှာသူကအတူတက်ဆိုင်ကြီးဖြစ်ခဲ့လေဟော1983ခုနှစ်လောက်မှာဘဘဘုကလေးဦးတင်အောင်ကအဲ့ဒီငယ်စွမ်းဆွေရဲ့ပြက်ွက်လေးတွေကကြော်ကြားခဲ့တော့ပြဿနာများကိုတန်တခြင်းဆိုတာအဲအဲ့ဒီထက်မှငယ်ကျွမ်းဆွေတွေကပြက်ွက်လေးတစ်ခုကိုပြမယ်ဆိုတော့အဲ့မှာအတူအသက်ဆန်းကြီးအတူကကိုကျော်သူဟုတ်အသက်ကမမမပြန်ဆန်းကြီးဖြစ်အနောက်ဟာဂျော်လီသားမင်းလည်းအရွယ်ရောက်နေပြီအဲ့မှာဆိုပြီးတော့ကျွန်တော်စရိုက်လိုက်တာအဲ့မှာအဖေလိုပဲအချစ်စားကြိုက်စားပြုတယ်နုတဝါရွှေသွေးရဲ့အမြင်သူငေးလောက်တဲ့မျက်နှာအမက်စရာကြီးစုံလေးနဲ့အဲ့ချစ်စားကြိုက်စားလေးနဲ့ပဲဟောညီကျော်မင်းလည်းဆိုင်းရံနေညီကျော်ဖြစ်ပြီဆိုအဲ့တကွက်ချင်းပဲဖြစ်သွားတာဒါမလွဲတဲ့ဟာအတက်အတက်တက်ပြီးမှလွဲလို့ရတယ်လွဲလို့ရတခါကလေးမှစင်မို့မှကိုပြောတဲ့ဇာကားကတော့အတဲပဲဒါပေမဲ့အကြောင်းအရာလွဲနေတဲ့ဟာမျိုးရှိတယ်အာယုန်နေနောက်ပြီးတော့အဲ့လိုမျိုးဖြစ်ခဲ့ဘူးတဲ့ဟုတ်ကဲ့ဥပမာကျွန်တော်ဆိုလို့ရှိရင်ဟဲ့နေရတာကျွန်တော်ပဇွန်တုံကြီးတော်မြင့်မြင့်ထင်းတွေ့တဲ့ခါမှာနေရဘယ်ရလဲဆိုကျွန်တော်ကမေတ္တာလေးဆိုပြီးတော့ကိုတပဲကိုထုတ်ပြောမိတာမျိုးတွေအဲ့ချိန်မှာမဟုတ်ပြောရမှာကွာကြက်ဖားလေးရောင်တုံးတဲ့အဲ့ဒါဖြစ်မှာအဲ့လိုမျိုးဟာအာဒီပတိလာကျွန်တော်မေတ္တာလေးဆိုတော့ဟဲ့ဘယ်မြစ်တာလို့ဆိုတော့အဲ့တော့ဘုံလေးတဲ့ကျွန်တော်ကင်းမြဖြစ်ခဲ့မြစ်တာပေါ့ဘာညာဆိုတော့ပြောလွဲလေရကျက်ပါကျက်ပါအဲ့ဒီကမှအဲ့ဒီဘာဂုံနုကိုပြန်ဆက်လေးမှာမိုက်ကယ်ဂျက်ဆန်နဲ့ကျက်ပါဖြစ်သွားတာမဟုတ်ဘူးပထမဆုံးကတိုးတိုးလေးတိုးတိုးသားလေးစိတ်ကလေးလေးစိတ်ကလေးဖြစ်ချင်တော့စိတ်ကအမြင်နဲ့ဇက်ဝင်ကားမှာအခုကစိတ်ကလေးနဲ့တော့တက်လာစိတ်ကလေးတော့တက်လာစိတ်ကလေးနဲ့အမြင်နဲ့တော့တက်အခုကစိတ်ကလေးကိုဘယ်မှကြောင်းရလဲဆိုတော့ရှင်အဲ့စိတ်ကိုအမြင်နဲ့ဟိုမြစ်ထမ်းလောက်ဟိုဘက်မှာပိနေပြီနေရှိတယ်အဲ့ပိနေပြီနေခုခုပြီးကြွေးပြီးတော့အခုကစိတ်ကိုကြောင်းရင်းနဲ့အဲ့ဒီဇက်ထဲမှာအဲ့စိတ်ကလေးကလည်းအရင်လိမ့်ပါတယ်အကိုဘေးသွားတော့ကလိုက်တယ်အခုကပြက်သက်ကပြီဆိုတော့ရှင်လားဆိုရင်ခေါ်စရာမလိုခြိသွားပြန်မလိုအဲ့တော့ရေတော့တဲတော့တော့ရောအဲ့အဲ့လိုမျိုးသူ့ကြောင်းရင်းနဲ့လိမ့်ပါနေတာပေါ့တနည်းကြတော့ကုထုနဲ့နောက်ချင်တယ်ကုထုနဲ့အရင်နောက်တာလေနောက်တော့ဆိုတော့အဲ့ဒါနဲ့တွတ်တွေဘာညာဆိုခေါ်တယ်မှာကိုခိုင်းရောက်ခံနေပြီဆိုတော့ကွာ ready ဖြစ်ထားပြီသားအဲ့ဒါထွက်သွားပြီးတော့မှဟဲ့တွတ်တွရေးဆိုကျွန်တော်ကိုဆွဲရတာဘဲစိတ်ကဝင်လို့မရဘူးအတမ်းမပေးအတမ်းမပေးလေပြီးပြီးရောထွက်လာပြီးတော့ကျောက်ထွက်ထားလို့ပါခင်ဗျာအဲဇက်ကောင်ပေါ်မှာအဲ့ကိုလှုပ်တဲ့ပရိသတ်ကိုနောက်နေတယ်ဆိုတော့လေတိရောလို့မျိုးအပျော်အပျော်ပေါ့တော့အဲ့လိုဒါလွဲတယ်လို့ခေါ်မလားနောက်တယ်လို့ခေါ်မလားအဲ့ဒါလွဲတာပဲပေါ့နော်အဲ့လိုမျိုးကြီးလည်းရှိတယ်ကျွန်တော်မိုးတက်တူတာမလုံးကအရင်တော့ကတော့ပေါ့ကျွန်တော်ရှေ့မှာဟိုရှေ့ကမိုးတက်တူအဖွဲကကောင်မလေးကကြတယ်ပေါ့
ဒီဝိဇ္ဇာတခြင်းကအဲကျွန်တော်နောက်နောက်ပြီးဆက်ဦးမယ်ပေါ်ကျွန်တော်တို့ဆရာဆံဘွားဒီဟာဆိုတော့ဟိုကျွန်တော်အမြဲနောက်တာအိုးဒါဝိစရေအိုးဒါဝိစရေဒါဝိစရေနောက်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 တယ်အပြင်မှာလည်းအိုးဒါဝိစရေလောက်ပြီဒါဝိစရေလာပြီဆိုအတိတ်ကဆံဘွားကသူကအဲ့တခြင်းကိုသူကဆိုပေးရတာသူတကယ်ဆိုရတဲ့ကျအဲ့ဒီဝိဇ္ဇာဆိုမှအိုးဒါဝိစရေအာဟုတ်ပါဘူးအတကယ်ဖြစ်တာလေအဲ့ဒါလေရောင်ရင်းနဲ့ဆက်ရောင်ရင်းနဲ့ဖြစ်သွားတာမျိုးကြီးရှိတယ်နောက်တော့ပါလဲဟိုမွေးဒီပွဲလေးမှာအမှတ်တရပါလဲဟောကာရစင်ကင်းဂုံတုကူပြင်ပြတဲ့ထဲမှာခစ်ဆန်နဲ့ခိုင်ခင်ဦးခိုင်ခင်ဦးစီရောအမြဲတမ်းကာရစင်ကင်းအကျွေးတယ်ပထမနေ့တွေဟိုးကလာတဲ့ရက်တိုင်းမှာသူကဟိုပါလေ cheese လေးတွေကိုသွားကြထုတ်နိုင်လေးနဲ့လို့ပြီးတော့အဲတယောက်ကတော့ကျွန်တော်ကျွန်တော်ကလာတာအဲမွေးနေ့စားကြတာဟောစားကြတာဟောမွေးဒီပွဲလာတော့လာတဲ့လူတွေစားကြတာကိုထုတ်တယ်ကြည့်တရက်မှာကုထုနဲ့နောက်ကျင်တော့စပြာတော့စပြာတော့လုံးဝချာချာအောင် cheese နဲ့တော့ပုံစံနဲ့ပဲ cheese နဲ့ပုံစံနဲ့လို့ဒါပြောပြကျွန်တော်ကမစားလို့မရဘူးအဲ့တည်းလေးဆိုတော့ဝင်ကဘာသာမထွေးထွားလဲခိုင်းအမြုပ်တွေထွက်လာတာစပြာရှူဝါတော့စားကြည့်ပါလားမယုံရင်ကျန်ပါပြီးတော့နောက်တာလားထွေးထုတ်ရင်လည်းပရိသတ်နဲ့အိမ်တွေပြက်မယ်ကျွန်တော်ကဝါလို့လည်းမရငိုမျိုးကိုလိုရည်စရာတွေပေါ့နော်အပေါ်တော့ तू ကချစ်လို့နှောက်လိုက်တာဒါပေမဲ့ပြတ်တယ်လည်းမတိကြဘူးဒါပေမဲ့လွဲသွားတာပေါ့နော်ဒီဟာချစ်စရာမှာဆက်ပြတုံးစီချာပြီးပြီးတော့ကျွေးတာစားစိတ်ဆူပါလေခဲ့အမူရတဲ့ကလို့တော့အော်တဝောဝင်ကြအဲ့ဒါကျွန်တော်လှုပ်လိုက်တာဆိုနေအဲ့ဒီမျိုးဟာတာလေးတွေလည်းရှိတယ်ခံပြုတ်တော့မှထွီးထွားနေကိုတို့တော့နိုင်မလို့လက်ချက်လာဆူညာတာကိုလိုလူကြီးတွေလည်းပြောပေါ့လှုပ်လိုက်ချစ်စရာကောင်းပါကိုတို့နိုင်အမြဲတမ်းလေဟိုဘယ်လိုပြိသက်တွေအတွက်ကောနုပညာသမားတွေကိုချစ်စရာကောင်းအောင်နှောက်တယ်။အဲတော့အမလွဲတာလေးတခုရှိသေးတယ်ဗျာ။အမလွဲတာမဟုတ်အဲ့ဒါနှောက်တာဗျာ။အခုကပြက်ဆက်ကမှာကွာ။ပြက်ဆက်ကတော့၃လကွာ။ဒီကဒီပြက်ဆက်ပဲ။ဒါပေမဲ့လူတွေကကြိုက်တယ်ကွာ။ကြည့်နေကြ၃လ။ဟာဒီနေ့ကတော့နောက်ဆုံးပဲလို့ပြောတဲ့နေ့မှာအရင်စကျင်တာပဲ။အရင်စကျင်တော့ဘယ်လိုလဲဆိုတော့ကိုရင်းရရေရောင်တက်တယ်။ကိုရင်းရ။ကဲဒိန်ဥစ္စာမတူဘူး။ကဲခါတိုးလိုက်။အေးပြီးရော။ဟာဘာဥစ္စာမတူတာလေဥစ္စာမတူတာနားမကြောက်နားမကောင်းနားမကောင်းတော့အဲ့ဒါနဲ့အဲကိုကန်တော်ကြီးကိုကန်တော်ကြီးဘယ်သူကခါတူးလဲတော့မင်းတာဝန်ယူနောက်ဆုံးနေ့ဒီနေ့နောက်ဆုံးနေ့ဆိုတော့တယောက်ပြီးတယောက်ကရောင်တက်တဲ့လူတွေကြီးပဲဥစ္စာမတူရောင်တက်တယ်အမေခင်းလေးဆွေရောင်တက်တယ်ကန်တော်ကြီးရောင်တက်တယ်ကန်တော်ကြီးဆိုတော့ကိုကိုကြီးပေါ့နော်နောက်တစ်ခါကိုအေးရရောင်တက်တယ်နောက်တစ်ခါတယောက်ရှိသေးတယ်သူလည်းဟိုဟာလေဟိုအတန်ထွက်တယ်အော်အမေတော်ဝတ်တော်အမေတော်ဝတ်တော်ရောင်တက်တယ်အမေတော်ဝတ်တော်ရောင်တက်တယ်အကြီးကြီးရောင်အကြီးကြီးရောင်ဆိုတော့တန်းစီပြီးတော့အဲ့ဒီမှာစားတဲ့ဘုရားစားတဲ့စားတဲ့ဒီခံပြီးအားလုံးပြီးပြီကပြက်ဆက်လည်းပြီးပြီနောက်လည်းကြရမလို့တော့ဘူးဆိုတော့ဟာဘုရားအဲ့မှာဘုဒုနဲ့ဘုဒုနဲ့စမယ်ဆိုတော့စတာပြက်ဆက်ကတိတ်ငိုင်နေကြတယ်ကြောက်အဲ့မှာကြောက်ပြီးတော့ခါထိုးတာအာရောင်ပြီးတော့ကိုလိုတမျိုးစီအော်ဦးဆောင်တို့လည်းသူထွက်ချင်ရတော့ကိုကြီးရလည်းထွက်ကန်တော်ကြီးရလည်းထွက်အဲ့ချိန်မှာခါတုတ်ပေးတယ်အမြင်နဲ့ခါလိုထိပြီးတော့ရှောက်တို့ထိုင်ဟောဘုရားကြွလာပြီဆိုဘုရားကြွလာပြီလက်ကတော့ဘယ်တော့ဘယ်တော့အဲ့အဲ့လိုမျိုးလေးတွေကကြကြတော့ဒါစေမောဖြစ်ပြလေးပြောစရာလည်းကောင်းပါလေဟိုတော့ဆိုရင်မင်းသားကြီးဥကျော်အေးမတ်တတော်အေးရဲ့အဖေဟုတ်အဲသူကအဲ့တော့တနတ်မှန်နေဆိုရင်ဟိုအချင်းတို့တို့ငရုတ်စီတိုင်းမရှိဘူးခရမ်းကြီးဒီအမဲ့ပြော့ပြော့လေးရင်ပတ်ထဲထည့်ထားတယ်တိုင်းဆိုပြစ်လိုက်ရင်ဖိလိုက်ဖိလိုက်ရင်တော့အင်ကြီးအဖြူဒါအနုဆိုတာဒါခရမ်းကြီးကစွဲပြီးတော့မှသူရရဲသွားမှာတရက်ကြတော့သူပြတိုင်းဆိုပြလိုက်တော့သူကရင်ပတ်ကိုဖိတာခရမ်းကြီးကမာနေတယ်ဖိလို့မရဟာတော့သူကတော့သူတေးလို့မရဘူးအခုနေဘယ်လိုထဲထားတာလဲခရမ်းကြီးအဲ့လိုတနက်ပြတာလေးလဲအမအလွဲရှိသေးတယ်ဟိုကဒီဘက်ကပြတဲ့လူဆိုရင်ကျွန်တော်တို့ကတယောက်ကအထင်းကနေရန်တူနဲ့ထူရတယ်ရန်ကိုပေးဖို့တင်ပြီးတော့အဲ့မှာသူကတူနဲ့ထူတယ်ရန်ကစိုးနေတော့မပေါ့ဘူးဟိုကပြစ်ကြီးစားမထွက်ဘူးနောက်တစ်ချက်လာလေးကွာတော့တူတဲ့လူကမထွက်ပြန်မထွက်တော့မင်းဟိုတော့ငါမတက်လို့မရအောင်မင်းဟိုတနက်နဲ့မြတော့ငါဓာတ်နဲ့ခုတ်တာမယ်ဆိုတနက်ကိုဘောင်းမီတဲ့ထဲလိုက်တဲ့အချိန်မှာဟိုကောတူနဲ့တော့ဆိုရန်ကပေါက်သွားဓာတ်ဆိုသူတနက်ကအထင်းမှာဒါလည်းဟိုအကြီးကြီးပါလေဟာပြန်လုံးလက်တဘောမျိုးလိုပဲလေဖြစ်တတ်တယ်နောက်ပိုင်းကျတော့အဲ့ဒီအလွဲလေးကိုပဲသူကဟာတာတောင်ပြန်ဖြစ်တော့ကြတယ်ကြတာအဲဒီတခါတလေကြာရင်အကောတော့တကယ်လွဲဘူးတာလေးရှိတယ်ညီလေးကတကယ်အဲ့ဒါတော့ပြက်ဆက်ကရင်းနေလည်းမဟုတ်ဘူးအတီခန့်ကြီးကွာနေရာဌာနတော့မပြောတော့ပါဘူးတကုံတောင်ဘက်မှာဖြစ်တာနေရာဌာနဆိုတကုံတော့နေရာလောက်ပဲပြောတော့အကောကပါတော့မင်္ဂလာခန်းနှမှုလို့တော့ပါသေးတယ်မင်္ဂလာခန်းနှမှုလို့တော့ရုပ်ဖတ်တရသာပေါ့ကွာနေနေနှဉ်လေးရှက်တုံတို့မြူးကွန်တူဆုံးဘာညာနဲ့ပေါ့မင်္ဂလာအချိန်ကြာရောက်ပြီဖြစ်ပါမင်္ဂလာသတို့သားတို့သူပြီးမင်္ဂလာစင်မြင့်ထက်စီတို့ကြွရောက်ပါရအဲ့ဒီအချိန်မှာအဲ့ဒီဟာမပြောခင်အကောကဆက်ဖွင့်နေသူဘာတရှင်းဖွင့်ပါလဲခင်ဗျာနမူနာဖွင့်ပြပါအဲ့ပိုင်ရှင်က
ညနေမှာတဲ့ကိုလိုကိုလိုပါတဲ့ဆရာလာမလုပ်ပါနဲ့တဲ့ဟောဟုတ်ကဲ့ပါခင်ဗျာအာမင်းလည်းဒီရက်ခေတ်ကပြေမလာဗမှုနဲ့တောက်တောက်ပြီပြောတာတော့အဲအကွာနေတော့ရှင်မြတ်ထက်စီဆိုကြွားဘိုင်ရန်လေးစားဆိုတာဖိတ်မှတကပြည့်သူစက်ပိုင်းဆိုင်ရာကူညီပေးပါအဲအဲကြောင့်ခလုတ်လှိတယ်အဲကြောင့်မင်္ဂလာသတို့သားသူတို့ပြရှေ့ကပန်းကျဲတွေကကျဲရောထွက်လာထွက်ထွက်တော့နိုင်ငံရေးဥတီချက်သွားကိုလုံးဟာကိုလုံးပြုလို့ပြန်ပြီကိုလေးကိုလေးကြောင်သွားတယ်ပြီးတော့မှဟဲ့လူပါ냐အမျိုးသမီးခင်မြတ်ပါသူကမျက်စိပြင်းမျက်နှာဖြက်ဖြစ်ပြီးတော့သူကလည်းအကိုအားနာတာပေါ့နော်တအားနာရင်မဲ့သူအားတော့မလာဘူးနော်အဲ့တော့အချာကြီးပဲကွာတယ်ပြီးတယ်ပြီးတော့ငါတော့ဆိုတော့မှဟာဟိုရေကျွန်းသက်စင်မောနေပြီးတော့ခုလိုပေါ့နော်တခါတလေမှဆက်ပိုင်းဆိုင်ရတာလဲဟိုချွေရင်တက်တယ်ချွေရင်တက်ပါတယ်အဲ့ဒါနေကလူတွေကဖြစ်တတ်ကြတယ်ဆိုတဲ့အကြောင်းလေးကိုမင်္ဂလာပွဲကိုရည်စရာလေးလုပ်ပြတယ်ရည်စရာဖြစ်တယ်ဖန်တီးတယ်ပြန်ပြန်အဲ့အလွဲကိုပဲကွာရည်နဲ့ပြန်ဖုံးရတာပေါ့နော်ဟုတ်ပါဗျာနောက်တခါအဲ့လိုပဲโอ้นัวเทรดเดอร์บ่อะคือว่าเซนจูรี่มาเซนจูรี่ล่ะเซนจูรี่ล่ะไอ้เทรดเดอร์บ่มาแล้วอโกยะโกโบลีเนี่ยมิงลาไอ้ขันเว่ด้วยกูโบลีเนี่ยไตนี่บายเนี่ยบ่เนาะโบไตนี่เนี่ยไตเนี่ยล่ะไอ้เฉยมาแล้วไอ้ตัวสีมิ่วมาตะเก็บผิดๆอืออือมิงลาตองสึกอ่ะเป็ดงาล่ะกูดิวจีกินตะไหนกันญาโหมิวสิกเนี่ยเลยวอรี่มัชเนี่ยกิน那比人那東界點比哒哒哒哒的拉嘛哒哒哒哒啊叮是哈的藍線啦叮是那藍線啦那天天假的釀啦叮不啦啦巴巴不啦咯巴巴巴巴好我都到都比也是來好搬借就借的啊啊西摩跌到去了哒哒哒哒哒都不啦不聽西摩沒有不聽不殺才對對的確借的啦就無的ပါစားစီလို့ဗျာပါစားနေလေဟိုကွာလေစဉ်းစားညာသုံးရတာပေါ့เนาะဒါတကယ်အဖြစ်ပြကြီးဖြစ်နေအတန်လုံးအောင်ထွက်မလာဘူးမင်္ဂလာသတို့သားသတို့သမီးစီမော်ရောက်လာတယ်အတန်ထွက်မလာဘူးဟာမင်္ဂလာစကားတွေပြောပြီးတော့မှပြီးတယ်ပြီးရောအဲ့ဒီ music ကြီးကထွက်လာဝေါ်တော့ဟာကဲပြီးတယ်တော့အဲ့ချိန်မှာတခါအဲ့ဒါတကယ်တကယ်လွဲနေတယ်ခါလေးကျရအလွဲတွေတော့ဟိုကတာမဟုတ်ဘဲနဲ့တကယ်ပွဲတွေမှာလည်းဖြစ်တတ်တဲ့သဘောဆိုဖြစ်တယ်အဲ့ချိန်မှာရှမ်ပိန်ဖောက်ပါမယ်ခင်ဗျာဆိုတော့မှရှမ်ပိန်ဖောက်ဖို့တူတူထေးတာရှမ်ပိန်ထည့်လိုက်တဲ့ဘူးဆိုစူးอ่ะချော်ပြီးဆမ်ပင်ကမစောင်းထားတာလား तू อ่ะ तू อ่ะ तू သဘောတဘာဝထားထားတာလေးရှိရဲ့အဲ့ဒါလေးကထွက်မလာဘူးထွက်မလာတော့တင်းဟာသတို့သားဟာကိုလို့ရှုပ်ရှက်ခံတယ်ဘူးဘော်လေးကအတက်လာတာဒါတွေပါတယ်ဒါတော့ကြာဒီလိုပေါ့ဗျာကိုဟာစုရိုက်ချလိုက်တော့ရိုက်ချလိုက်တော့ရိုက်ချတော့ကိုယ်ကိုယ်တကယ်ပြင်းပြင်းကွာအဲ့ဒါမျိုးတွေကြုံတယ်ဟောဒီလူတွေကလေဒီအပျော်ဆုံးမျိုးဖြစ်သွားမင်္ဂလာပွဲကျွန်တော်တခါလုံးရှင်နေตัวกะเราจรปั่นแม่ยาจรป้องเกลาบาล่ะไอ้แม่ตัวกะกะเราโหจรฉิมิเนี่ยแท้ซะยิงๆมุอพั่วป่าเลยดิอ๋อเดบิตนี่ตัวกะเลยสวยจรเราอ่ะนิ่งกันนี่สวยพี่พี่โหบะจ๋าเนี่ยแหน่จ้ะတော့ไม่เอาโมลินกะเนี่ยได้แม้โมลินดีบาตัวกะเลยสอไอ้อพั่วเงินนี่โขว่าได้เออโกโกวากุนอุบายน้องปะแล้วดิไอ้เมียนามินี่เลยป่าเลยไอ้มาป่าแล้วไอ้อพั่วโขว่าพี่แล้วจรเราอ่ะไอ้ก็อันนี้อ่ะ7นาทีแล้วสุปีว่าพี่สวยตูอ่ะจันน่ะเสร็จพี่แล้วตูเป็ดเสร็จดิอ่ะนาวป้ายนี่ไอ้มานาวป้ายกะจรเราอ่ะตัวကိုလေးမောင်တော်လည်းထိုင်ကြည့်နေတယ်တော့အဲ့တော့နောက်ပိုင်းကတော့ကျွန်တော်တို့ဆရာဟိုအဲ့ရလူတယောက်ပေါ့ကျွန်တော်တို့ထက်ကလူတယောက်ကဝင်းကြီးလောက်ရတယ်။သူကဝင်းရက်သူဘင်းရနေပြီးတော့တခါလေမြန်ရနေစေဆိုတားတဲ့သမီးကိုသဘောမတူတဲ့မင်းမင်းသမီးကိုယူလာလို့မြန်ရနေစေဆိုတော့လေဒင်းဆိုကတ်ချော်ဒီရာရောက်ဝင်သွားပြီးတော့တော်တော်ရောက်တယ်။အဲ့မှာခုနကဝင်းကြီးလောက်တဲ့လူကခါဆိုင်ညီလာကနည်းနည်းချီတော့အဲနောက်သူလို့ရင်းနဲ့သူအိတ်ပြောသွားတာနေပါလိမ့်မယ်။แกอ่ะนินเซ่ဆိုတော့ကာပလင်းတွေပါလေလူတွေအကုန်လုံးဝင်သွားပြီ။အာမင်းကမင်းတို့ကတော့ဗက်ဆင်းကတော်တဲ့ရောက်သွားပြီပေါ့။တော်တယ်ဟာမင်းမောတာပန်းတလားမေးပြောပါညာကတော့ပဲခဏလေးစပော့လိုက်နဲ့စပော့လိုက်နဲ့။ဒါပဲမီးလည်းပွင့်လည်းဖွင့်တော့ဝင်ကြီးကဒီပေါ့ဂုံဂုံကြီး။ तू อ่ะအိတ်ပြောသွားတော့အခန်းပြောင်းသွားတယ်မသိလိုက်ဘူးကောကောဟာမင်းတို့လက်လက်လန့်သွားဝင်ကြီးပြဲတော့အဲ့တော့ဟာဗဇက်တက်ရှိကရှောက်ပြောရတာပေါ့။အော်ဒီနံပါတ်ဟိုမှာနေပြီးတော့ဘိုးဘိုးရောရောက်လာပြီခပြီးတော့ဘာမှမလိုက်လည်းမသိဘူးဆိုဘိုးဘိုးဟေးဘိုးဘိုးဆိုဘိုးကမနိုးဘူးမနိုးဘိုးဘိုးမနိုးဘူးမနိုးဘူးတော့လှောက်တော့ရတယ်ဘိုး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 ဆိုတော့တကယ်ကဘက်စင်းရတော်လေးရောက်နေတယ်ဒီတော့မာတီဒီတော့အားကဲခပြီးတော့ဘာမှမလိုက်လို့လည်းဘိုးဘိုးရဲ့ရှောက်တင်အောင်ဆိုပါစတဲရှိတာရှောက်တင်လိုက်တာပါစတဲရှိတာပြောတော့တော့ဟာဟိုဘီရင်ဝင်းလို့တဖေးဘီရင်ပြန်ခွေဘီပြန်ဝေးလက်တရားတွေရှောက်တော့အကန်းတွေပြက်ကုန်တာဗောဟိုအကန်းဟိုဟာဟိုတို့ကပြန်ထွက်ပါဦးဒီတော့ပြန်ထွက်မှာဘာပါစတဲကအကုန်ပြောက်ပြီးတော့ပြောင်းသွားတာနောက်ဆုံးပြောင်းသွားလို့နောက်ဆုံးကိုလေးမောင်မရအောင်ဆိုပြီးတော့ဒီခါလေးအဲ့ဒါ
ကဲမင်းတို့ညောင်းလို့တက်စေအမိန်တော်ပါလေဆိုတော့ဓာခုတ်တက်လိုက်မှာကိုယ်ကသိမ့်လို့ရတယ်အဲ့တော့နောက်ပိုင်းကောင်းလို့အကြည့်ရတယ်အမေငိုရဲလို့ခွားရဲငိုရဲလို့အခဲမှာပတ်တော့စင်မစင်မဝါအဟာတရရိုးမဖြစ်ပြန်တယ်ရောရောကိုခတ်နေပြီကိုလုံးအဲ့ဒါမျိုးလည်းတခါဖြစ်ဘူးလေအဲ့ဒီကတော့အကူကပွက်ကြည့်သူဖြစ်ပေါ့အကူအေးထုံးတို့တို့ဆရာဟုတ်ကဲ့ဟာမြတ်မော်တို့လက်ထက်လေအဲ့ဒါဘွေဒီဟာဘွေဒီဟာဘွေဒီဟာရာဇဝင်ဆက်ရာဘွေဒီဟာဆက်ဆက်ဒီကိုဝင်းဦးဒီဦးဝင်းဦးပေါ့နော်ကိုဝင်းကယ်ရီမီကိုဝင်းဦးဟာအဲ့ဒီပါလဲဟိုဘွေဒီဟာပြတ်ဒါစစ်သူကြီးရွှေကုံစီတို့မြတ်တပေါင်းပွဲတော့မှာတပေါင်းပွဲအဲ့ဒီဇာလန်လေးကတော်တော်ကြီးရတယ်ဟုတ်ပါ तू ကတပေါင်းပွဲလည်းဖြစ်တယ်ဘွေဒီဟာဆိုရာဇဝင်ဇတ်ထုတ်ကြီးနဲ့တော်တော်ကြီးပုံများတာသူတို့က तू ကဦးဝင်းဦးက तू ကြော်စွာဝင်းနဲ့ဟုတ်ဒါနဲ့ဓာခုတ်ခံကို तू ကထွင်ထားတာအမောင်ချထားပြီအမောင်ထဲမှာဓာအစစ်နဲ့ခုတ်တာခုတ်တဲ့ခါကျတော့ဓာနှစ်ချောင်းထွက်မိပွင့်လှတယ်အဲ့လိုသူကစိတ်ကူးထားစိတ်ကူးပြီးတော့ခုတ်တာခုတ်တရက်ကျတော့ခုတ်ခုတ်ခုတ်ကွာမိကြတော့ပွင့်တာကောင်းတယ်ပြီးလဲပြီးတော့နောက်လိုက်ကချလိုက်တော့မှဟာကြည့်လိုက်တော့တွေးဖြာထွက်နေပြီဆိုကိုကြော်စွာဝင်လက်မှာဓာတိဓာတန်ရန်ရတာအဲ့လိုငတ်ကြည့်တာဦးဝင်းကစစ်သူကြီးနောက်ဆုံးသူဓာကိုထည့်ထားပြီးတော့ငါကိုတော့မြတ်အမိန်တော့မင်းတို့ငါ့ရဲ့လက်သုံးတော်ဒါနဲ့မင်းတို့တခါလေအပြတ်ရှင်းမဲ့ဓာတ်ကိုထုတ်လိုက်တာတရိုးပဲပါဓာတ်အထဲမှာကြက်ပြီးကြံနေခဲ့အဲ့ကျမဘေးကဥတော်တာဝင်ဖာပေးတယ်ဩကိုတော်လေးရဲ့ဖုံးတော်ကြောင့်ဓာတ်တော်မှာဒိအိနေကမထွက်ရဲပဲနဲ့ကြံခဲ့ပါတယ်ဖေဟာဓာတ်တော်မှာကြောက်ပါတယ်ဖေဟာဖာတိဖာတိဖာတိနောက်တခါဟိုပါလေဟိုအမြင့်အမေပေါ့နော်ဒေါ်မြင့်မြင့်သေးကြီးလေဟာသတိထားမိလားဟိုရုပ်ရှင်သမားကထမသိန်းနေပဲတိတ်မူးတက်ကြဘူးလေမူးတက်တော့အဲ့မှာလေထွက်သွားတာလေပတ်ထားတာပတ်ထားပြီးတော့ तू ကအမိန်ချရတယ် तू အမေမိဖုရားဖွာစောဒီစစ်သူကြီးလေးကိုလည်း तू သဘောကျတယ် तू အမိန်ချလိုက်တယ်တတ်စီနောက်ဆုံးမတတ်နိုင်ဘူးဖွာစောအမိန်ချပြီး तू စိတ်မကောင်းစွာနဲ့ထပြီးတော့တလွန်ကနေပြီးတော့ခန်းထဲဝင်သွားတာအဲဒီဝင်တဲ့အချိန်မှာအဲ့ဒီတလွန်ဆောင်ကတန်လေးငုတ်ကလေးနဲ့ဟိုးအောက်ချင်မှာသူ့ရဲ့ထမိန်ဗလာထမိန်လားနောက်ဆုံးအောက်အောက်ဆုံးနားလေးနဲ့ညှိတယ်ညှိတော့ तू လမ်းလျှောက်သွားရင်လည်း तू ပတ်ထားတာတားတာလေနောက်ဆုံးစီးနောက်ဆုံးစီးပါလေဒီဒီခန်းရဲ့နောက်ဆုံးစီးပတ်ထားတာလေဟာတဖြည်းဖြည်းယော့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 ပြီးထမိန်ကယော့ယော့ဟာပိသက်ကကြည်ကြည် तू ဝင်းကနီးလေးလောက်မှာပဲဝင်းလုံးကျုပ် तू စကတ်တို့ကြီးဒီဘာဖတ်ဒီတိုင်းဝင်သွားတာစကတ်အဝါရောင်တော့ပြောတယ်ဝိုင်းအောင်တော့အဲ့ဒါပတ်တုတ်လို့မရအောင်ပွဲကြနောက်တခါအဲ့ဒီဖွာစောထွက်လာပြီစကားမပြောနဲ့စကားတခုံးမပြောလိုက်တာနဲ့ပြိတ္တကရီးပြီဘာမှပြောလို့မရဘူးဘာမှလုပ်လို့မရဘူးအဲ့တညလုံးကဒုက္ခဖြစ်တယ်ကျွန်တော်ဟိုကကိုလေးမောင်ပြောပြကျွန်တော်ဆရာကိုလေးမောင်ပြောပြ तू ကအဲ့ဒီဘုံတင်ပြက်ဆက်ကကိုလေးချင်းတွေကဘုံတင်ပြက်ဆက်ကတော့ပြက်ဆက်တဲ့မှာကျတော့ပြက်ဆက်ကချဲရတာပေါ့ဆက်အင်းကဘာပြောလဲကတော့ဟိုကိုလေးမောင်ဒုက္ခဟဲ့ဟောဒုက္ခဘုံတင်တနတ်လက်ဆွမ်းပြမယ်ခမ်းဟဲ့သူကမင်းမြောက်လက်ဆောင်ကမင်းလက်ထက်ဖဲလို့ဖြီးလို့မြောက်လက်ဖောင်းတနက်လှမ်းပြကျွန်တော်တရစပရိတ်တစ်ကိုကောက်ပြဟုတ်ပါအဲစိုးကြီးကမီးနဲ့ဖောက်တာပြစပရိတ်မီးနဲ့ဖောက်တာစပရိတ်တစ်ကလေကောင်မှတားတာဒါဒီကွက်ကညနေလောက်နေကြဖြီးလို့တက်လက်ဖောင်းကျွန်တော်ဟုတ်ပါဆက်အေးမင်းငါ့ကိုလက်ကိုယုံပြီမလားဘလို့တညလည်းကြတော့ဘလို့ဖြစ်လဲတခါမပြည့်လို့အဲ့ဒီစပရိတ်တစ်လေးကမျက်စိရှည်နေမှာလေအဲ့ဇက်ကွန်ကြမ်းကြားလေးကိုကြောက်ပါဟာဘယ်တည်းရှာဘယ်တည်းကြလို့အဲ့တော့ဘယ်လိုဒီစပိတ်တစ်ကိုဘယ်လိုဈက်ကုန်စားကျန်းကျန်းလေးကိုဆင်းကောက်ပြီးတော့ပြရမလဲတော်တော်ပြတော့အဲ့တော့ဘာလဲဆိုဟတ်တစ်ကိုကောက်ပြီးတော့လက်ညှိုးနဲ့ထိုးပြီးပေါ့ဆရာဒီမှာပါဆိုတော့ဒီမှာအတွဲလိုက်အဲ့ဒီလူလေးတွေဟာတာကြည့်အတွဲဖက်လေးတွေပေါ့ဒီစစ်ဘောအလွဲလေးတွေပေါ့ဗျာမမဒါတွေဆက်ပြောမယ်ဆိုရင်တော့အများကြီးရောကျန်ပါသေးတယ်ဟုတ်ပါတယ်ဟုတ်ပါတယ်เนาะဒါပေမဲ့ကျွန်တော်ကအချိန်ကြီးလေးကိုငက်ွက်တော့အားဖြင့်ပေါ့เนาะကျွန်တော်ဒါတွေဒီအချိန်လေးတွေမှာပဲကျွန်တော်လက်လန်းမိသမားလေးတွေဟိုရတဲ့လောက်ကလေးပြောတော့တာပေါ့เนาะခုလို့ဒါကိုဆွေးနွေးပြတဲ့ဥညိကျော်ဥမြတ်တာညောင်စလုံးသူပဲကျေးဇူးတင်ရှိပါတယ်။နောက်တော့အခါတင်လို့အခွင့်တန်လဲကျွန်တော် Funny Dot အစီအစဉ်ကိုကြွားခဲ့ပါဦးလို့ဖိတ်ခေါ်ပြရလိမ့်ဗျာ။ဟုတ်ကဲ့ပါ။မင်္ဂလာပါ။ဟုတ်ကဲ့ဒီတစ်ပတ် Funny Dot အစီအစဉ်မှာဦးညိကျော်ဦးမြတ်တာတို့ပါဝင်တယ်လို့နောက်ထုတ်လွှင့်အောင်မယ့်အစီအစဉ်များမှာလဲဘယ်တရုပ်ဆောင်တွေဘယ်လူရှင်တော်တွေဘယ်အကြောင်းအရာတွေဆွေးနွေးအောင်မယ်ဆိုတာစောင့်မျှော်ပြီးတော့အားပေးတော်မူကြပါဦးခင်ဗျာ။